Okay, hello. အားလုံးပဲမင်္ဂလာပါပြန်လည်ပြီးကြိုဆိုလိုက်ပါလေအားလုံးပဲမင်္ဂလာပါပြန်လည်ပြီးကြိုဆိုလိုက်ပါလေကျွန်တော်အခုဒီဗီဒီယိုလေးထပ်တင်နေဆိုတာတော့ကျွန်တော်ဒီ August 4 ရက်နေ့အင်္ဂါနေ့အတွက်တော့ပေးပြီးသွားပြီဒါမိတ်ဆွေတို့ကိုဒီ free မှာဆိုရင် DS မှာ1 or 6 or 7ကျွန်တော်အခုပြပြချင်တဲ့အကြောင်းကမမတွေကိုပေးထားတဲ့အရာပေါ့နော်အဲ့ဒါကဘယ်လောက်ထိကောင်းလဲဆိုတာကျွန်တော်လာပြောပြပေးရဒီကောင်ကဘယ်မှာဇလန်းစားကလေးဆိုတော့ဒီကလင်နာကျွန်တော်အရင်ပတ်မှာကျွန်တော်ကြာပြီးနေဇလန်းစားကလေးကြာပြီးနေမှာသူက 8PK တရက်စာပြီးတော့ကျွန်တော်အနေနဲ့ဒီတောက်ကြနေပေါ့နော်အရင်ဘက်ကတောက်ကြနေမှာဆိုကျွန်တော် 10PK လာခဲ့တာပဲပြီးတော့ကျွန်တော်တို့ဒီအခုတနင်္လာနေ့မှာဆိုရင်ဒါ 9PK လာခဲ့တာပဲအဲ့ဇလန်းလေးတွေအဆက်ကဒီအင်္ဂါနေ့မှာလဲထပ်မှန်ပြီးတော့သူကအရလှနေပေါ့နော်ပြောရမယ်ဆိုရင်တော့ PK ပေါ့အဲ့ဒီ PK မှာသူကဖြစ်နိုင်ရဲ့အရှိဆုံးရသူကခနန်း3ခုကိုသူကဖယ်ထားရတယ်ဥပမာပေါ့နော်ကျွန်တော်တို့ကဒီ PK တွေထုတ်ပြီးဆိုရင်ကျွန်တော်ကအကွက်က9ခွက်ရှိတယ်အားလိုက်မယ်ဆိုရင်တော့ဒါ10ခွက်ပေါ့နော်အဲ့ဒီထဲမှာကျွန်တော်ကခနန်း3ခုကိုဖယ်ထားရတယ်ဖယ်ထားပြီးပြီဆိုရင်ကျွန်တော်ကကြံရှိတဲ့အဲ့အရာထဲမှာကြံရှိတော့မယ်ဆိုခနန်း3ခုကိုဖယ်လိုက်ပြီဆိုရင်ခနန်းကတိတ်မကြံတော့အကွက်ကအဲ့ဒီအကွက်ထဲမှာလာနေအရှိဆုံးအရာတဲ့သူကဟိုဘယ်လိုပြောမလဲဆိုတော့ပြပေးတယ်ပေါ့ဗျာအဲ့ဒီအရာကိုလည်းဒါအခုကျွန်တော်စီမှာဒီအဖို့ဝင်ထားတဲ့မတပတ်စာဝင်ထားလို့အကုန်လုံးပို့ပြီးသွားပြီအင်္ဂါနေ့ထရက်စာတီးတက်နေကိုပဲလာဝင်ထားတဲ့လူတွေကိုလည်းပို့ပေးထားပါတယ်ကျွန်တော်ရဲ့ဒါမြေတာလက်ဆောင်ပေါ့နော် share အကြီးရစေခြင်းလက်ဆောင်အဲ့တော့ကျွန်တော်တခုပြောနေတာကဘာလို့ဒီဗီဒီယိုတင်လဲဆိုတော့ဆရာကဒါမိတ်ဆွေတွေကိုအထူး special ကြီးထုတ်ပေးလိုက်တာအဲ့တော့မလာဝင်ထားတဲ့လူတွေတီးပေါ့ပြောပြချင်တာကမိတ်ဆွေတို့ယုံကြည်လို့ကိုစိတ်ထဲမှာရှိလို့ကျွန်တော်ပြောနေတာတခုမှတရက်စာဖြစ်တယ်တစ်ချိန်သေးချာပေါက်လာမယ်ပုံမှန်ကတော့အခုချိန်မှာသူကတောက်လျှောက်သူကညနေခင်းနေလာပေးနေတယ်ဒါပေမဲ့မနေ့ဖြတ်မှာနေ့လယ်ပိုင်းမှာလည်းလာနိုင်ကြီးကအကောင်းတယ်အဲ့တော့ဘယ်ချိန်မှဖြစ်သွားနိုင်တယ်နေ့လယ်သမောညနေအဲ့တော့မိတ်ဆွေတို့တခုပြောချင်တာကမဝင်ထားတဲ့လူတွေအားလုံးကျွန်တော်ပေးလိုက်တဲ့ဒီ share အထူးကလင်နာဆိုပြီးတော့ကျွန်တော်ရေးပေးထားတဲ့ PK ရော main ကွက်ရောကျွန်တော်ရေးပေးထားတယ်မိတ်ဆွေတို့ main ကွက်နဲ့ PK ကိုကျွန်တော်ပြပြမယ်မိတ်ဆွေတို့ကိုတက်နိုင်လည်းပေါ့ကိုကလက်ကြီးသမားဆိုလက်ကြီးလက်အောင်5,000ကင်ပါကျွန်တော်အဲ့ဒါလေးပဲမှားနေတယ်ဘာဖြစ်လို့လဲဆိုတော့မိတ်ဆွေတို့အတွက် share အခွင့်အရေးမှုလို့ပါဘာလို့ဆိုတော့ဒီလိုအရာမျိုးဆိုတာကအမြဲတမ်းတော့မရနိုင်ဘူးတစ်ခါလေးဂျားထဲမှာဖောက်သွားတာတွေရှိတယ်ဒီကောင်တော့ဟိုးရခင်မှာလည်းမဖောက်ခဲ့လို့အခုပတ်မှာလည်းသူ့ရဲ့ကလင်နာလာပြီးတော့ထောက်ချောက်ဆင်းမင်းနေတာဖြစ်တော့ကြောင့်သူကတစ်ခါဆင်းရင်6ကြိမ်စတိုင်းလောက်ဆင်းတယ်ပေါ့နော်အခုမှဒါ4ကြိမ်မြောက်ဆိုတော့မနှက်ဖြန်အောင်မယ်ကျွန်တော်တို့ဘော်ဒဘူးကြာပြီးတောက်ကြစိုက်ရင်လည်းဆက်သွားနိုင်ပါတယ်အဲ့တော့မနှက်ဖြန်မှာလုံးဝမဝင်ထားတဲ့လူတွေ share အချီယူပါလို့ကျွန်တော်ဒီကနေပဲဒါမှားကြားလုပ်တာပေါ့နော်ဗီဒီယိုနဲ့ထပ်ပြီးလာပြောပေးတာကိုလူတွေပို့ပြီးအားရှိအောင်လို့အာဖရိကနေအားပေးနေညီကောင်မနမတွေကတော့1 or 6 or 7နဲ့ပတ်သက်တဲ့အရာတွေကိုကျွန်တော်ကောင်းလေးတွေကိုလည်းပြပြပေးထားပါတယ်ဒီကနေ့မှာဆိုလဲကျွန်တော်မိတ်ဆွေတို့ကိုတနေကုန်တရက်စာ free မှာဆိုလဲမယုံမရော့ကျွန်တော်တရက်စာလုံး2005အောင်မြောင်ဆွမ်းဆောင်ပေးခဲ့ပါတယ်ကဲဒါလေးကတော့ကျွန်တော်ရဲ့ပညာတွေကိုအရန်ထုတ်သုံးပြီးတော့ဒါကျွန်တော်တို့လည်းဥပမာကျွန်တော်တခုပြပြမယ်ဒီချိန်မှာဒီဗီဒီယိုတင်လိုက်လို့ဆရာရဲ့ဒါလေးကို free လေးလက်ဆောင်ပေးပါလားဆို comment တွေလာရေးကြမှာကျွန်တော်သိပါတယ်ကျွန်တော်ပြပြမယ်မိတ်ဆွေတို့ကိုကျွန်တော်အခုဒီတရက်စာမိတ်ဆွေတို့ကိုဒီနေ့မှာဆိုရင်ကျွန်တော်5020เนาะမနက်က20ညနေခင်းမှာဆို05နှစ်ချိန်စလုံးအောင်တယ်ကျွန်တော်အတွက်ကအမှန်တမ်းပြောမှဆိုရင်ဘာတစ်ခုမှမရခဲ့ဘူးပေါ့နော်โอเคအဲ့တော့ကျွန်တော်ရဲ့ပညာတွေကိုဒါမိတ်ဆွေတို့ free သမားတွေအတွက်လည်းကျွန်တော်အကောင်းဆုံးလဲချက်ပြပေးပါတယ်ဒါမကြတော့ကျွန်တော်ဒါမွေးကြီးနဲ့သူတို့မလာဝင်တဲ့အတွက်ကျွန်တော်တို့လည်းအကျိုးရှိတယ်ကျွန်တော်ရဲ့ပညာကိုထုတ်ပေးရတယ်ကျွန်တော်လည်းပို့ပြီးတော့ခံစားချက်ပိုများတယ်ပေါ့နော်ကျွန်းကိုင်းမိကိုင်းကျုံမိပေါ့โอเคပါအဲ့ဒီအောင်ပြပြတာပါတချို့တွေဒီဗီဒီယိုလေးအောက်မှာဆရာရဲ့ဒီဥစ္စာလေးကို free ပြပြပေးပါလားဆိုပြီးတော့လာမှတ်မှာဆိုလို့ပေါ့နော်တခါတည်းအောင်ပြပြတာပါဒီလိုအရာတွေကတော့ကျွန်တော်ရဲ့ပညာတွေကို special ထုတ်သုံးပြီးတော့ special ရှာပေးထားဖြစ်လို့တန်ဖိုးလေးတော့ရှိပါတယ်မိတ်ဆွေတို့ရေအဲ့တော့ like ထားတဲ့လူတွေအကုန်လုံးကိုလည်းစိတ်ပါလို့လက်ကြီးရင်တိတ်ကန်းထန်းကြီးသွားလို့ရပါတယ်ဒီအကွက်ဒီမိတ်ဆွေတို့ဒီတစ်ပတ်လုံးမှာလုံးဝအချီးဖြစ်သွားနိုင်တဲ့အကွက်မျိုးဖြစ်တယ်တကယ်လို့လားမိတ်ဆွေတို့မနေ့ဖြန်မှာအချီးနဲ့ရပြီဆိုရင်မိတ်ဆွေတို့ဘရဝူးကြပြီးတောက်ကြမှာအဲ့ဒီကရထားတဲ့အမျက်တွေနဲ့ပဲမိတ်ဆွေတို့ကိုဆက်လက်ပြီးလှုပ်ဆောင်ဖို့ကျွန်တော်ကထပ်ပြီးတော့ကျွန်တော်ရှာဖွေပေးမှာဒီတိုင်းလာနေမှာဆိုရင်တော့ဒီမာတွေကတော့05နဲ့ပဲကျွန်တော်တို့ကတဲဆိုတဲ့အရာလေးနဲ့ပဲရှင်းနေခဲ့ရတယ်အဲ့တော့ကျွန်တော်စီမှာမဝင်ထားလူတွေအကုန်လုံးကိုကျွန်တော် share အကြီးဖြစ်အောင်လုပ်ပေးမှာမနေ့ကတစ်ချက်ပဲစောင့်ကြည့်မယ်ကျွန်တော်ပြောထားလို့ဖြစ်လာမလားမဖြစ်လာဘူးဆိုတာပြည်သူကြီးတို့လည်းသိရမှာပါเนาะโอเคfree ကနေအားပေးနေညီကောင်မောင်မတွေအကုန်လုံးလည်းကျေးဇူးတင်ပါတယ်ဗီဒီယိုလေးကတော့ဘာကြောင့်တင်လဲဆိုတော့ကျွန်တော်ရဲ့ဒီစီမှာဝင်ထားမလေးကျွန်တော်ပေးထားတဲ့အရာကိုဘာလို့ကြောင့်ဘလို့ဆရာကင်းက organize ဆိုတာဒီလောက်ဆိုသဘောပေါက်မှထင်တယ်เนาะဩကြပါเนาะကျွန်တော်အဲ့လောက်ပဲပြောပါမယ်ခင်ဗျာကျွန်တော်ကင်းနေဖြစ်ပါတယ်ခင်ဗျာကျေးဇူးပါခင်ဗျာ